နိုင်ငံတွေမှာကျင်းပြင်းနိုင်ငံတွေတချို့နိုင်ငံတွေမှာဖြစ်တယ်အဲ့တော့ဒုဗ္ဗိကန္တရကဆိုတာတရားဓမ္မတွေလည်းသိပါတယ်ဘုံဘုံတို့လည်းကြီးနဲ့စာအုပ်တက်တွေတွေ့ Ethiopia နိုင်ငံတွေမှာများငတ်မော့ခေါင်းမလိုက်တာမိဘကခလီလေးနှုတ်တိုင်းမိဘကဇေယျနဲ့နှုတ်မထွက်ပဲနဲ့ဇေယျနဲ့မေခလီလေးကဆိုရင်နဲ့နောက်ပုံသေးအယုပြိုင်ပြိုင်နေနဲ့ Ethiopia နိုင်ငံတွေမှာဖြစ်နေတာစစ်တေးဖြစ်နမောကောင်းမယံဒီရေမီမိုးဘေးရေဘေးတွေနဲ့ကတ်တဲ့နေကြတာတကတ်တိဆိုင်တာဒုဗ္ဗိကန္တရကနမောကောင်းမတော့ယောဂါတွေဖြစ်ပြီးတော့တည်ကြည်ကြကျုပ်တို့ဗမာပြည်မှာမဖြစ်ပါဘူးသူနေရာနဲ့သူနေရာတော့စားစရာတောက်စရာနဲ့ငတ်သေးတယ်မရှိပါဘူးပြင်းလို့ကိုယ့်အပေါ်မလှုပ်ချင်တော့ဒါကတော့ငတ်မှာပေါ့ငတ်တာတော့မှတနေ့လုံးမငတ်ပါဘူးတနေ့လုံးနဲ့နှက်စားတနက်နဲ့စားလည်းရဒါငတ်တယ်မခေါ်ပါဘူးဒုဗ္ဗိကန္တရကနဲ့ကျုပ်တို့ဗမာပြည်မှာလွတ်ပါတယ်ယောဂကန္တရကဆိုတဲ့တပြည့်နိုင်ငံတွေကယောဂမျိုးမျိုးဗမာပြည်မှာဒီလောက်ယောဂမရှိဘူးသိချင်းတရားတပြည့်နိုင်ငံတွေဈေးလိုက်တာဒီနိုင်ငံမှာဒီလိုစစ်တီးဖြစ်လို့ဈေးတာလည်းမရှိဘူးအဲ့တော့ကကြီးသုံးကလွတ်နေတယ်လွတ်နေတယ်လို့ပဲလွတ်လဲလွတ်ပါတယ်ဒါသမုဒိသစ္စာနယ်မှာပရမတ္ထသစ္စာနယ်မှာမလွတ်ပါဘူးဒုဗ္ဗိကန္တရကဆိုတာဒါကိုပြောတာမဟုတ်ဘူးအဲ့ဒါပြောလို့ကကြီးသုံးကမလွတ်ပါဘူးခုနကတော့သူများငတ်တာတွေကိုလျှောက်ပြောနေကိုမငတ်ရင်ဒုဗ္ဗိကန္တရကကိုမဖြစ်ဘူးယောဂကန္တရကသူများတွေ96ပါးယောဂတွေအမျိုးမျိုးတွေဖန်ဖြစ်နေတယ်ကိုမကိုဘူးတော့ခေါင်းကိုက်တာဖျားတာလေးလောက်ကတော့ဒီယုံမှာအမြဲတမ်းသူ့ရဲ့ဟိုအပေါင်းအသင်းပဲဒီယုံမှာရှိတာကိုဘူးတာတို့ဖျားတာတို့ဘိုင်အောင်နာတို့ဒါကတော့ရှိတာပေါ့ဒီယုံရှိဒီဝေဒနာတော့ဒီယောဂတွေရှိတာပေါ့ဟိုမှာတကယ့်ကိုပဲကတ်ကြီးတွေနဲ့စိုက်တဲ့ယောဂမျိုးမရှိပါဘူးအဲ့ဒါလိုပေါ့ဒုဗ္ဗိကန္တရကတ်တွေယောဂကန္တရကတ်တွေသူများတွေများတကားလည်းမမြှောက်လင်းဘူးဖြတ်ခနဲ့သေးတုံးတပြုံကြီးသေးတွဲကြီးသေးတကားလုံးသေးလေမြန်ကြီးတွေတကားလည်းအကုန်လုံးပြုတ်ကြလို့ပင်လဲတဲ့တပြုံကြီးသေးသေလိုက်တာတွေကိုတိုင်းပြည်မှာဒီလိုသိမရှိပါဘူးရှိလည်းမရှိဘူးအဲ့တော့ဒီကတ်ကြီးသုံးပါးကြည့်နေလို့ကကြီးသုံးပါးပြီးမလွတ်ပါဘူးအခုမိမိတို့မသိလည်းမသိဘူးဆောင်းဆောင်းစာဝန်ကြီးလည်းရှိပြည့်စုံတယ်လို့ထင်နေကြတယ်မထင်ပါနဲ့ဒုဗ္ဗိကန္တရကတ်ဆိုတာဘယ်ကတ်ကိုပြောတာလဲငတ်မော့ခေါင်းမငတ်တယ်ဆိုတော့ဟိုရတနေ့ကဖုံဖုံဟောသလိုထမင်းငတ်တာလောက်ကိုငတ်တယ်မဟုတ်ပါဘူးနားနဲ့အသံနဲ့အကြာကြံတော်လေးမကြားလည်းငတ်နေတာဟိုပိတ်တာပုံနဲ့သိတူတယ်နှာခေါင်းနဲ့အနံ့နဲ့ထိလိုက်တဲ့အခါမှာအနံ့လေးကိုကိုနန်းကျင်တဲ့အနံ့လေးမနန်းတဲ့အချိန်ကမှငတ်နေတာပဲအနံ့ကလည်းငတ်တာပဲအတန်ကလည်းကိုကြားကျင်တာလေးမကြားရငတ်နေမျက်စိလေးကလည်းကိုမြင်ကျင်တာလေးမမြင်ရငတ်နေတာပဲအလိုမပြည့်ဘူးပေါ့ပါဇက်ကလည်းကိုစားကျင်တာလေးမစားရငတ်တာပဲကိုကိုကြီးကလည်းထိကျင်တာလေးအထိတွေ့ထိကျင်တာလေးနဲ့ဝှက်ချင်စားကျင်တာလေးကောင်းကောင်းလေးဝှက်ချင်တဲ့မိုးရလည်းငတ်နေတာပဲအလိုမပြည့်ဘူးပေါ့အဲ့ဒီအလိုတွေမပြည့်စမ်းများအလိုဒီဥသောတဏှာသမှုရိယတဏှာဆိုတဲ့အလိုမသိမ့်စမ်းများတော့အဲ့ဒါဒုဗ္ဗိကန္တရကာကြည့်ပါရမှတ်ပါဒါမှမြတ်စွာဘုရားတဏှာဥသတဏှာသမနိဗ္ဗာန်ရဒိဋ္ဌိသတ်တော့အပယ်လွတ်တယ်တဏှာသတ်တော့နိဗ္ဗာန်မျက်မှောက်ပြုတယ်တဏှာဆိုတဲ့သမှုရိယတဏှာဆိုတဲ့အလိုရှိစမ်းများဒီအလိုမပြည့်စမ်းများဒီကကြီးကဒုဗ္ဗိကန္တရကတ်ဆိုတာအလိုမပြည့်အလိုတွေနဲ့နေတာတယ်အဲ့ဒါဒုဗ္ဗိကန္တရကတ်ပါပဲဗျာကကြီးသုံးပါးထဲမှာဩဒီလိုဆိုရင်ဟိုးမှာငတ်မုတ်တင်လာတဲ့ငါအများရငတ်နေပါတယ်မျက်စိကလည်းအဆင်းဝင်ငတ်နေတယ်အတန်းနားကလည်းအတန်းကိုငတ်နေတယ်နှာခေါင်းကလည်းပဲအနံ့ကိုငတ်နေတယ်ရသာယုတ်ကပါဇက်ကလည်းရသာယုတ်ဒီပေါ်မှာဒီရသာစားပြီးတော့နောက်တစ်မျိုးလေးစားခြင်းနဲ့အဲချင်းချင်းလေးစားပြန်တော့ဆက်ဆက်ကလေးစားခြင်းနဲ့သူမစားရငတ်တာပဲအလိုမပြည့်တာကိုပြောလို့တာဒီအလိုတွေနဲ့ရှိသမျှငတ်မုတ်ခေါင်းရတဲ့ဘေးနဲ့အများရနှိမ့်တူကဖုံဖုံတို့တွေယောဂီတို့တွေအမြဲတမ်းအဲ့ဒီအငတ်ဘေးကြီးနဲ့အမြဲနေရတယ်အလိုမပြည့်တာအငတ်ဘေးကြီးပေါ့အဲ့ဒါဒုဗ္ဗိကန္တရကတ်ကြီးပေါ့ကိုယ့်ကိုယ်ကြာမန်းကြာနေကြာမန်းသိကြဖို့ဒီအလိုသိမ့်မှငြိမ်းပါကိုအလိုသိမ့်တဲ့နေရာလဲဒီနီးမှတပါဘာမှမရှိဘူးဒီဝိပဿနာနီးမှတပါဒီအလိုသိမ့်အောင်ဘာကိုကြည့်ရမလဲဒုက္ခသစ္စာကိုမြင်အောင်ကြည့်မှတဏှာဆိုတဲ့သမှုရိယချုပ်မှဒီဒုက္ခသစ္စာမမြင်တော့တဏှာသမှုရောဘဝေတဲ့ဒီတဏှာကိုအလိုလိုက်ရင်တော့ဘဝတွေရကြမှာပဲဟိုဘက်ဘဝရောက်လဲငါ့လူဆုံးမှာမဟုတ်ဘူးတဘဝပြီးတဘဝကျုပ်တို့ကအငတ်မပြေဒါကြောင့်မလို့ဟိုဗာလဲ
ဒီသောက်လေသောက်လေငတ်မပြေတဲ့ဆန်းကကြီးသောက်ရတယ်လို့ပဲတဲ့ဒီတက်နာဆိုတဲ့အလူဟာဘယ်တော့မှပြည့်တယ်မရှိဘူးဒါလူပြန်တော့ဒါလေးရပြန်တော့နောက်တကအဲ့ဒါလေးနဲ့အဆက်သွင်းတဲ့နောက်တစ်ခုလူပြန်နဲ့ကာရပြန်တော့ကာလေးရှိပြန်တော့ဒရိုင်းမလူပြန်နဲ့ဒရိုင်းမနဲ့ကားနဲ့ရပြန်တော့ဓာတ်စီရလူပြန်နဲ့အလူတွေပြနဲ့ဒါသူ့ထားဖို့နေရာလေးကလူပြန်နဲ့အလူတွေတစ်ခုရလိုက်ရင် နောက်ထပ်အလူတွေပေါ်ပေါ်ထွက်သွားတာလေအများကြီးပဲအဲ့ဒီအလူတွေကိုတဏှာဆိုတဲ့သမှုတွေကအလူမသိမ်းသမျှဒီအလူတွေနဲ့ပေါင်းသမျှဒုက္ခကန္တရာကဆိုတာငါ့မို့ခေါင်းပါတယ်ဆိုတာထမင်းငတ်တာကိုပြောတာမဟုတ်တကူတည်းဟုတ်စိုက်ပြောတာမဟုတ်ကြားလို့တယ်ကြားကျင်တာလေးမကြားရငတ်တာပဲအသာမောမှာညင်ညင်တာလေးမမြင်ရငတ်နေတာပဲငတ်တော့ပူလောင်တာပေါ့ကိုယ်တော့ကြွားတယ်ကိုယ်သားသမီးလေးကိုတွေ့နေကြမတွေ့ဟ
ပြောလဲတော့ကဆိုတော့ပူလောင်လာပြန်တယ်အတူတူပါပဲသမင်းစားတယ်လို့ပူလောင်တယ်လို့ပဲမျက်စိကလည်းငတ်တော့ပူလောင်လာတယ်ပဲနားလည်းငတ်တော့ပူလောင်တရားသားမကြဘူးအာအမလေးအမေးကြီးလို့ဩကြည့်ပါလားနားနဲ့အမလေးငါသားဘာဖြစ်လဲဆိုတော့အလိုကဘာဖြစ်မှမသိတဲ့အလိုကြောင့်ဘာများဖြစ်ရင်ထဲမှာဒိန်းဆိုပူလောင်များနဲ့သမင်းမှာမဟုတ်သမင်းမစားလို့ရင်နဲ့ပူလောင်တာမဟုတ်ကြားတယ်ဘောမှာလည်းငတ်တော့ပူလောင်နဲ့ အနန္တိမနာပြန်တော့လည်းငတ်တော့ပူလောင်နေအနန္တိမနာပြန်တော့လည်းနာညေသားနဲ့မနာပြန်တော့လည်းပူလောင်နေဒါအငတ်ဘေးနဲ့၆ပေါက်၆တော်တာမှာဖုံဖုံတို့တိုက်ခိုက်တယ်တိုက်ခိုက်တိုင်းဒီအာယုံဆိုတဲ့သမှုရိယတဏအလိုကဘယ်တော့မှမဖြစ်တော့အဲ့ဒီအလိုတွေနဲ့မိမိတို့နှိတတူကနေရတာအဲ့ဒါဒုဗိကန္ဓရကအလိုမဖြစ်တာဒုဗိကန္ဓရကပါပဲဒါအပြင်းမှာမဟုတ်ဘူးနော်မိမိတို့လက်ရှိရတာတဲ့ခန္ဓာကိုယ်
ရဖွေးရနေဘူးမရှောင်မိုးရောမရှောင်ဒီခန္ဓာကြီးရလာတော့ဒီခန္ဓာကြီးက96ပါးယောဂဝေဒနာတွေကိုအမြဲတမ်းလက်တင်ခံနေတဲ့ယောဂတုံးဝေဒနာတုံးပေါ့ဓာတ်ကြီး၄ပါးပေါ်တဲ့ကောဒီဓာတ်ကြီး၄ပါးဟာဒုက္ခသစ္စာကြီးအဲညောင်းမယ်ညာမယ်ကြိုက်မယ်ခဲမယ်ထုံမယ်ကျင်မယ်အောက်မယ်ကြက်မယ်ဆိုတာတွေကဒါနှစ်တူကရှိနေတဲ့အလုပ်ပဲရာရင်လည်းကုတ်ရညောင်းလို့လည်းဟိုပဲပြောင်းနေအခုတရားလာအထုတ်တယ်အာဒကာဓမ္မတွေအကြောင်းလာတယ်နေကောင်းရင်လည်းကောင်းပါတယ်ခင်ဗျနေမကောင်းလို့လာတာပေါ့အဲနေလို့အိမ်မှာမကောင်းဘူးကောင်းအောင်လို့ဒီစိတ်ကလေးနေကောင်းအောင်လို့လာကြအာဒီတိုင်းနေရင်လည်းဖုန်းဖုန်းရှိမှတိုင်းနေဒီဘက်ကနေဟိုဘက်ပြန်လိုက်တာဘာလို့ပြန်လဲနေမကောင်းလို့ပြန်လဲရတာပဲနေလို့ဘယ်လိုလုပ်ကောင်းမှာတော့အဲ့ရဘုံဘုံလေးမှနေမကောင်းလို့ယူထားတာဒီခန္ဓာကြီးရလာရင်နေလို့ကိုမကောင်းအဲအဲ့ဒါဘာလို့လဲယောဂတော်ကြီးမို့လို့ဒီခန္ဓာရလာရင်96ပါးယောဂဆိုတာလက်ွယ်ရရှိပြီးပြီအဲ့ဒီယောဂတော်ဝေဒနာတော်ကြီးနဲ့အမြဲတမ်းနေတာကိုကတာယောက်ျားမင်းမလို့ထင်တာသူပြုစုယူရနေရတာဒီယောဂတွေတဲ့နေ့တတူကသုတ်တင်ရှင်းလင်းလှုပ်ပေးနေရတယ်။အဲ့ဒီတော့ဒီခန္ဓာကြီးဟာယောဂါတွေအပြည့်နဲ့နေတဲ့ယောဂကန္တရကတ်ကြီးနဲ့လည်းမိမိတို့မိနေတယ်။ငါမောက်ခေါင်းမခြင်းတွေလည်းမိနေတဲ့ယောဂါတွေလည်းအမြဲတမ်းကိုမအဲစားကျင်တာလေးမစားရရင်ခံစားနေရတဲ့ယောဂါမြင်ကျင်တာလေးမမြင်ရရင်လည်းအဲကိုမစိတ်တွေဆင်းရဲနေတဲ့ယောဂါနာယောဂါယုတ်ကလည်းပဲအဲကိုပူပြလိုက်ခေါင်းကိုက်ပြလိုက်ဘိုင်အောင်ပြလိုက်အဲမျက်စိမှုံပြလိုက်နားထိုင်ပြလိုက်ခါကိုင်းပြလိုက်သွားကျိုးပြလိုက်ဆံမင်ပြူပြလိုက်အဲယောဂါတွေအမျိုးမျိုးနဲ့ဖိစီးနေတဲ့ရုပ်ကြီးဟာအမြဲတမ်းယောဂကန္တရကတ်ကြီးကိုလက်ဝဲရရှိနေပါတယ်အဲကိုကူမနော်ကိုခန္ဓာကိုကိုကြည့်ပါကတ်ကြီးသုံးပါးဘေးရလွတ်တယ်လွတ်တယ်ဆိုတာလွတ်ကဲ့လားကတ်ကြီးသုံးပါးဘေးဆိုတာဟိုအပြင်ကကတ်ကြီးသုံးပါးမဟုတ်ဘူးမိမိလက်ရှိရထားတဲ့ခန္ဓာကြီးကကတ်ကြီးသုံးပါးဘေးကြီးနဲ့ဆိုက်နေတာကြီးကိုကိုမြင်အောင်ကြည့်ကြပေါ့အဲ့ဒီတော့မှညာနဲ့မြင်တဲ့ပုဂ္ဂိုလ်ကကြောက်လန့်လာမယ်ဒီခန္ဓာကြီးပေါ်မှာအမှတ်တမဲ့မနေရတော့ဘူးနှုတ်ဖြင့်မိဂါမောကအမှတ်တမဲ့နဲ့လေဒီယောဂတော်ကြီးနဲ့ဒုဗ္ဗိကန္တရကတ်ကြီးနဲ့နေရပြီးတော့ယောဂကန္တရကတ်ကြီးနဲ့နေရပြီးတော့မိမိတို့တို့ရာပြောနေကြတယ်ဖြစ်လာတော့မှကြက်ချင်းနဲ့ကလားရိကြက်ချင်းနဲ့ကြက်လို့လေပင်ဆွတ်တုံးကဂီယောဆိုအော်ပြီးတော့ယူနီဝူရဲရောက်သွားကြက်ချင်းနဲ့မှနေတော့တွန်လိုက်ကိုယ်ပဲကြက်ဖာဆိတ်လိုက်ခေါ်လိုက်ဒီပဲကြက်မဟုတ်သွားဆိတ်လိုက်တွန်လိုက်ကြနဲ့ချက်ချင်းနဲ့ကြက်ကလာကြီးကလည်းပဲဆွဲထုတ်ကြီးရောဆိုမှတတ်ပြီအဲ့ဒီကြတော့မှအောင်မလေးပြမလုပ်ပါနဲ့အခုလိုအချိန်လေးမှာဒီလိုလာပြီးတော့ကြင့်ကြံတဲ့အခါမှာဖုံဖုံတတိပေးတာပါပြန်လဲပြန်ကန်နေအဲ့ဒီတော့ဒုဗ္ဗိကန္တရကတ်ကေယောဂကန္တရကတ်ကေတတ္တကန္တရကတ်ဆိုတော့
ဒီခန္ဓာရလာရင်မြေကြီးလက်ကမှာလွယ်တနည်းသိကြရမယ်ကိုယ့်ရဲ့ဘိုးဘွားတွေအဖေတွေအမေတွေသိခဲ့ပြီဒီလိုပုံကိုယ်တွေအောင်သေမျိုးတွေရမွေးတော့မိမိလည်းပါသားလည်းသေမျိုးပဲသတ္တကန္တရကကြီးရလည်းကို့မှာမျက်ဝါးထက်တင်လက်ဝဲရရှိထားပြီတနည်းသိရမယ်ခန္ဓာပဲဒီယုတ်ကြီးရလာဒီယုတ်ကြီးဒီယောဂနဲ့နေတယ်ဒီယုတ်ကြီးဒီငါမောက်ခေါမဘေးတွေနဲ့အလိုတွေနဲ့နေတယ်အလိုတွေမပြည့်စုံမှာငါမောက်ခေါမနေတဲ့ဒဝိကန္တရကနဲ့လည်းတွေ့နေရ96ပါးယောဂဝေဒနာတွေရုပ်ပါစိတ်မှာလည်းပဲအဲကိုခံစားကျင်လာလေးမှခံစားရတဲ့ဝေဒနာတွေနာမ်ဝေဒနာရုပ်ဝေဒနာဆိုတဲ့ဒုက္ခဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခဆိုတဲ့ဒုက္ခနှစ်ခုရိုက်ပြီးတော့ဘုံဘုံတို့တွေဒီခန္ဓာကြီးမှာခံစားနေကြဘေးကျနေကြခံအဲ့ဒါကြီးတွေမြင်အောင်ရှုဖို့နောက်ဘုလို့လေဒီယုတ်ကြီးကအမြဲတမ်းနေမှာမနေဘူးဗျသိရအောင်မယ်သိခြင်းတရားကိုတတ္တကန္တရကဆိုတဲ့သိခြင်းတရားကြီးကလည်းပြည့်မလွတ်ပြောက်ဘူးဒကမာကြီးတို့ဥစဉ်တို့ဥစဉ်တို့ဆိုရင်ဒါ60ကျော်တွေဆိုတော့နောက်အနှစ်10နှစ်အများဆုံးအနှစ်20တော့မနေပါဘူး10နှစ်လောက်ဆိုနောက်မရှိတော့ပါဘူးဘုံဘုံတို့တူလေအဲတတ္တကန္တရကတည်းဝင်သွားမှာပဲကကြီးသုံးပါးတည်းကဝင်မဲ့ပုဂ္ဂိုလ်ကြီးပဲအဲ့ဒီဘေးကလွတ်ဖို့အတွက်ကတော့ဟိုက်တရားမှတပါအခြားမရှိဘူးဒီတရားစီအိုခြင်းနာခြင်းသိခြင်းကလွတ်မြောက်တယ်လို့ဘုရားကဒီသတိပဋ္ဌာန်4ပါးသမပဋ္ဌာန်အိန္ဒြေဘူဘောဇဉ်မဂ္ဂင်အဋ္ဌိပတ်ဆိုတဲ့မဂ္ဂင်7ပါးဆိုတဲ့တရားတွေချခဲ့မယ်အဲ့ဒီကသွားလို့ရှိရင်အိုနာသေးရေဒုက္ခပဲရလွတ်ပါတယ်မလွတ်တာတော့မှအပယ်လွတ်ရင်တော်ပြီဗျာရင်းစားရကိုဒီရင်းစားပါလို့ရတယ်ရင်းစရာကြီးရှိလို့ရင်းစားရမှာရင်းစရာကိုမရင်းမဲနဲ့တော့အရင်ဆုံးပဲအထင်နဲ့အထင်တစ်လုံးနဲ့ဆိုရင်ကိုရှိတဲ့အရင်လေးတော့ဆုံးသွားမယ်ထင်းမနေနဲ့ဥပါဒံအထင်ပုံကြီးအဲ့ဒီအထင်ရှိသမျှအရင်ကတော့ဆုံးမှာပဲအဲ့တော့ရင်းစရာရှိတုန်းမှရင်းမှရင်းစားရမှာဒါကြောင့်ဒီခန္ဓာကြီးကိုအခုထိုင်သွားကြတယ်ဘယ်နည်းတကွက်ကောင်းတာတွေ့ဘူးလေတရားမှမတွေ့ဘူးဒုက္ခတွေနဲ့ဒုက္ခသစ္စာကြီးအဲ့ဒါကိုငါကောင်သူကောင်ယောက်ျားကောင်မိန်းမကောင်မထင်နဲ့ဒီဒုဗိကန္ဓရကနဲ့လည်းရှိနေတဲ့အလိုတွေမပြည့်စုံမြဒီယုတ်ကြီးမှာယောဂတွေလည်းအမျက်ထူပြောနေတယ်ယောဂတွေအမျိုးမျိုးဝေဒနာတွေအမျိုးမျိုးစားရတာလည်းဝေဒနာသောက်ရတာလည်းဝေဒနာအိပ်ရတာလည်းဝေဒနာဒီဝေဒနာတက်လက်မမြင်လို့ပါမြင်ကြောက်စရာစိတ်ကောင်းတယ်ဒါမှမဟုတ်ဝေဒနာသတိပဋ္ဌာန်မှာကြာတာဝေဒနာစားတာဝေဒနာသွားတာဝေဒနာအိတ်တာဝေဒနာယူတာဝေဒနာပေါက်တာဝေဒနာသောက်တာဝေဒနာမြင်တာဝေဒနာကြားတာဝေဒနာနာတာဝေဒနာဒီဝေဒနာတစ်လုံးနဲ့မစိတ်တည်သွားရင်အဲ့ဒီဝေဒနာကိုကြည့်လိုက်တော့မှဒီခန္ဓာကြီးဟာဝေဒနာရောဝေဒနာကဒုက္ခသစ္စာကြီးအမှန်ဖြစ်နေတာကြီးကိုတွေ့တော့မှကိုယ့်ကိုယ်ကိုကြောက်မဲ့ဖွယ်ရယုတ်ကြီးပဲဒီယုတ်ကြီးကဘာနဲ့တူသွားလဲဆိုအဲ့လိုမြင်တဲ့ပုံကိုကြတော့လေဟိုဘုံဘုံတို့ဒီမာနတ်လို့ပေါ့မာနတ်နဲ့ရှင်ဥပကုဋ္ဌတကိုးပြိုင်တော့မာနကတခါလဲတကိုးတွေမီးတွေနဲ့လွတ်တော့ရှင်ဥပကုဋ္ဌရှိဘာမှမရောက်ဘူးလမ်းတစ်ဝက်မှာဒီမဲ့ချုပ်ငင်းချုပ်ရအဲ့တော့ရှင်ဥပကုဋ္ဌခါးကကပန်းကျိုးကိုချွတ်ပြီးတော့ဆွဲလွတ်ပြစ်ပေးတာမာနကလည်းပင်လဲရောက်တော့မာနကအင်မတန်တန့်ပြန့်တခါတော့တန့်တန့်ပြန့်ပြန့်နဲ့နေတယ်မာနသူ့လည်းပင်တခါလဲခွေးဟိုလင်းကပန်းကျိုးလဲဝင်ရောက်ခွေးစီကောင်ကိုကြည့်ဖြစ်ဘူးလားတခါလဲကားနော်လောက်တိတဖွာဖွာနဲ့သူ့မေးစီနာထီးလို့ပုတ်တာကြီးကအဲ့နှာခေါင်းပုတ်စော်ရင်းနာနာသူညောနာပေါ့ချွတ်လို့လည်းမရဟိုကတကိုးရှင်ရပြစ်သွင်းတာတခါတော့ကိုသူ့လည်းပဲမှာခုစိကောင်အင်မတန်သူ့ကိုယ်သူတန့်ပြန့်မလို့အထင်ကြီးနေတယ်သူ့ကိုယ်သူတကိုးရှိတဲ့ပုံကိုထင်းနေတာကြီးကအခုတော့လောက်တည်းတဖွားဖွားနဲ့ခုစိကောင်ပုတ်ကြီးလည်းပဲမှာဆိုတော့စားလို့လည်းမရခုစိကောင်ပုတ်ကြီးနဲ့အဲ့တော့လည်းခုစိကောင်ပုတ်ကြီးနဲ့သွားတော့လည်းခုစိကောင်ပုတ်ကြီးနဲ့လောက်တည်းတဖွားဖွားနဲ့မန္နကြီးအဲ့ဒီမှာစိတ်သောကရရောက်စိတ်ဒီဆင်းရဲအဲ့နတ်ပြည်လေးတက်သူ့ဖြုတ်ပေးပါမင်းဘာလို့လုပ်တာလဲရှင်ဥပကုဋ္ဌလုပ်တာအမဖြုတ်ရဲဘူးမြမပြည်လေးတက်လည်းမဖြုတ်ရဲဘူးဘာလို့မှမြမတွေကလည်းအဲ့ဒီတော့မှမင်းသွားတောင်းမှာမှာဒီရှင်ဥပကုဋ္ဌရှိသွားတောင်းမှာတောင်းမှာတော့မှမင်းအဲ့ဒါရမယ်ဆိုတော့မှဆင်းပြီးတော့အဲ့ဒီတော့မှလက်မိုင်မနဲ့ကြီးလက်မိုင်ချရသလိုဝေဒနာရောဝေဒနာကအဲ့ဒီစားတာဝေဒနာသွားတာမှတင်းတာတောင်းတာပေါ်မှာဘုံဘုံတို့ဝေဒနာကိုဂယုစိုက်ပြတာဝေဒနာတတိပဒံကမှာအဲ့ဒီဝေဒနာတွေဟောဒီခန္ဓာကြီးမိမယောက်ျားပျောက်ပြီးတော့ဝေဒနာတော့ဝေဒနာကြီးဖြစ်သွားရင်ခုနသာယာနေတဲ့စိတ်ကလေးကဒီရုပ်ပေါ်မှာငါယုံငါကိုလို့တွေ့တာသာယာနေတဲ့မာနစိတ်ကလေးကတခါလေခွေးစိတ်ကောင်မကြီးလည်းပင်ဆွဲထားတယ်ဒီယုံကြီးနဲ့သွားရတာဝေဒနာစားရတာဝေဒနာအိတ်တာဝေဒနာဝေဒနာတော့ဝေဒနာကြီးဒုက္ခသစ္စာကြီးမြင်နေပါလေအဲ့ဒါလို့ကိုဖြစ်ကြရယောဂီတိုင်းဖြစ်ရတရားအဲ့ဒီတော့မှဒီယုံကြီးပေါ်မှာမလို့ချင်းနော်ဘုရင်ဒီရုပ်ပေါ်မှာလိုချင်အဲ့ဒီတော့မှဒီရုပ်ကြီးကြည့်တာငါဒီရုပ်ကြီးကိုကြည်လိုက်ယောက်ျားမိန်းမထင်ယူခဲ့တာဘာဖြစ်လို့ယူခဲ့အတိတ်တုန်းက
ီလိုဒုက္ခတုံဒုက္ခကဲဝေဒနာတုံဝေဒနာငါအတိတ်ကမသိခဲ့ပါလားအတိတ်ဘဝကဟိုးအတိတ်ဘဝကိုဒီလိုမသိခဲ့တဲ့အတွက်မသိတော့လူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့ဆိုတဲ့သမှုရိယတဏ္ဍာမဒီဒုက္ခလို့မသိတာကအဝိဇ္ဇာမသိတော့လူဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့တတိဖြစ်ခြင်းနဲ့ဆိုတဲ့တဏ္ဍာမသိတော့လူကျင်တော့ဟိုးလူကျင်တော့အဲ့မှာတခါလဲလူဖြစ်အောင်ဆွဲလန်းနတ်ဖြစ်အောင်ဆွဲလန်းတော့ဥပါဒာဆွဲလန်းတော့ကံသင်္ခါရလေးဒါနဒီနဲ့ပြုတ်လုတယ်သန္တရာရဲ့လေချောင်းဒါနသန္တရာရဲ့ဝိတ္တဒါနခေါ်တာပေါ့ဝတ်ကိုတောင်းလှူတယ်ဒုဖြစ်ခြင်းနဲ့နတ်ဖြစ်ခြင်းနဲ့ဝတ်တောင်းလှူတယ်အဲ့ဒါလို့ဒါနတွေပြုတ်လိုက်တဲ့အခါစေတနာကပို့လိုက်တော့အခုလက်ရှိရရှိလာတာဒုက္ခဝေဒနာတုံးဝေဒနာကြီးတွေအဲ့ဒါလို့မြင်တာအတိတ်အကြောင်းနေပစ္စုပ္ပန်အကျိုးတရားဒုက္ခသစ္စာနဲ့လှမ်းကြည့်တော့မှအတိတ်ကအကြောင်းတရားနဲ့အကျိုးတရားတွေဖြစ်လာတာတွေတွေ့ရအကြောင်းကျိုးတွေဆက်ဆံပြီးတော့တွေ့လာအဲ့ဒါကြောင့်မလို့ယနေ့လည်းပဲဒါမိမိတို့ပြန်ကြတော့မယ်အဲ့တော့ဒီကကြီးသုံးမဒုဗ္ဗေကန္တရာကငါဘယ်မှာဆိုင်နေသလဲမျက်စိဘောက်ကဆိုင်နေသလားနားဘောက်ကဆိုင်နေနှာခေါင်းဘောက်ကဆိုင်နေသလားကိုယ်ဘောက်ကဆိုင်နေသလားမနှောဘောက်ကဆိုင်နေသလားအလိုမပြည့်သမျှအလိုတွေမသိမ့်သမျှဒုဗ္ဗေကန္တရာကဆိုတာဒုဗ္ဗေကန္တရာကဆိုတာအလိုတွေနဲ့အမြဲတမ်းထိတွေ့နေရတာဒါကပ်ပဲယောဂကန္တရာက96ပါးယောဂဝေဒနာတွေဒီယုတ်ကြီးရလာအဲ့ဒါယောဂကံဒီယုတ်ကြီးရလာဘယ်လို့မှဒီယောဂကြီးနဲ့ပြည့်မလို့ဘူး96ပါးယောဂဝေဒနာတစ်မျိုးသာယသမီးစာဝတ်နေရင်းနဲ့ဝေဒနာခံစားရတယ်ကိုလူကျန်တယ်လေးမရတော့သောကပရိဒေဝါလေးတောက်လောင်းတဲ့နာမ်ဝေဒနာကတစ်မျိုးနာမ်ဝေဒနာအဖို့ဆိုးတယ်လူဝသက်တယ်နာမ်ဝေဒနာကရုပ်ဝေဒနာဆိတ်ကုလို့ရနာမ်ဝေဒနာမရအောင်အဲ့ဒီနာမ်ဝေဒနာကိုလွတ်တော့ဟိုက်တရားပဲရစိတ်ကထွက်ပေါက်ကဟောဒီတရားမှတော့ဘာမှမရှိဘူးရုပ်ကထွက်ပေါက်ကငွေနဲ့ထွက်လို့ရတယ်စိတ်ကထွက်ပေါက်ကဒီတရားမှထွက်လို့ရအဲ့ဒီတော့ဒီခန္ဓာရလာတော့ယောဂကန္နာကဒုဗ္ဗေကန္နာကငမောကောင်းမခြင်းယောဂတွေပြည့်စုံခြင်းဖြစ်လာတော့တနေ့ဒီခန္ဓာကြီးတွေကအခုအသက်60ကျော်80ပုဂ္ဂိုလ်တွေကနောက်နှစ်ပေါင်း40တရားမှမရှိတော့ဘုံဘုံတို့တွေကြိုကြည့်လိုက်ပေါ့နောက်နှစ်ပေါင်း40တရားမှမရှိတော့ဓာကြီးတွေက6ပေခေါင်းနဲ့ဝင်ရမယ့်အယုတ်ကြီးတယ်အဲ့ဒီတော့ဘယ်မှာသွားပြီးတော့သူ့ကိုအခြေကြီးလည်းမနေရတဲ့ယုတ်ကိုဒီယုတ်ကိုဘာဖြစ်လို့ကိုကညှတာကြတော့မလို့ဘာဖြစ်လို့တွေ့တာကြတော့မလို့အချိန်ရှိခိုက်လုံးလာဆိုင်ပြီးတော့လာတော့ကလည်းတယောက်တည်းပဲပြန်တဲ့တယောက်တည်းဘာမှပါတာမဟုတ်ဘူးပါသွားမှာကိုပြုတ်လုခဲ့တဲ့ကံနေအကုသို့ကံနေအကုသို့တုတ်ကြီးယူသွားကုသို့ကံနဲ့လုခဲ့တဲ့ပုဂ္ဂိုလ်ကကုသို့တုတ်ယူတဲ့အကုသို့ကံများတဲ့ကိုကအကုသို့တုတ်ကြီးနဲ့အောက်ဆင်းဒါပဲရှိတယ်အဲ့ဒီတော့မှဝင်းနေပလက်နဲ့ကိုယ်လာလံပြန်တော့မှဝင်းနေပလက်နဲ့ပြန်ရမှဆိုလို့ဖုံဖုံတတိပေးတာပါအဲ့တော့လက်ရှိခန္ဓာယူတာကြည့်ကြပါလက်ရှိခန္ဓာကြီးကငါးကောင်သူကောင်ယောက်ျားကောင်မိန်းမကောင်ဆိုတာကြီးတယ်ပုတ်အဲ့ဒါကိုပြောင်းအောင်ဖြောက်တဲ့နေရာဟောဒီဝိပဿနာမှာလွယ်ရဘာမှမရှိဘူးဖခင်ငါသူတစ်ပါးယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါအသက်လေးပြမရှိပါဘူးလို့ဟောတာအခုဖုံဖုံတို့ကငါလည်းရှိတယ်သူတစ်ပါးတည်းလည်းရှိတယ်ပုဂ္ဂိုလ်လည်းရှိတယ်သတ္တဝါတွေလည်းရှိတယ်အသက်တွေလည်းရှိတယ်လက်ပြလည်းရှိတယ်အဲ့ဒီတော့ဖျားဟောတာနဲ့ဖုံဖုံတို့ကဗုဒ္ဓဘာသာယူပြီးတော့တည်ထားတဲ့အယူနဲ့ဟာတလန်းစီဖြစ်နေပါတယ်အဲဒီတော့ဖျားယူဖြစ်အောင်ငါ့ကိုပြောင်းအောင်ဖြုတ်ရမယ်ဒိဋ္ဌိပြုတ်ရအောင်ဟမ်အဲ့ဒါဒိဋ္ဌိဖြုတ်ချလိုက်ရင်ဒီခန္ဓာကြီးကယုံနဲ့နံတွေ့ရင်ဒိဋ္ဌိပြုတ်တာပေါ့အယူမကြီးအဲ့ဒါလောက်အစင်းလောက်ကိုရအောင်ကြိုးကြိုးစားစားနဲ့အိမ်မှာလည်းအထောက်ကြပါလို့ဒါဖုံဖုံတိုက်တွန်းရင်းနဲ့ညီကုန်းချုပ်တာပေါ့အဘလို့လည်းမရဘုံဘုံကိုယ်တော်ဘုံဘုံမြတ်တာဖို့လို့မရကျင့်မှရတယ်ခုနဥစ္စာနီမှာပြောသလိုပဲလေပြတ်တဲ့ဆေးရုံတဲ့ချုပ်ဘာမှတတ်နိုင်ဘူးဆိုသလိုပဲအခုလေဒီကကြီးဆုံးမှာဘုံဘုံလေကိုဒုက္ခနာကိုဟုတ်တကဟောဥပါတဲ့ဘုံကြီးကာရကိုလင်းရတကကြီးတယောက်ကခလေးလေးနဲ့မိမသေးတော့ခလေးလေးကမွေးကစားလေးဆိုတော့သူများရင်ထားတာဈေးရောင်းကနောက်ကြတော့ကြီးလာတော့အရွယ်လေးကမိန်းကလေးဆိုတော့အရွယ်ရောက်လာထားလို့မဖြစ်တော့ခေါက်ခေါက်သွားတနေ့ကျတော့သမီးလာလိုက်ခဲ့ဆိုလို့လဲနဲ့ကုံနေအပြည့်နဲ့တင်ပြီးတော့မြို့ကိုအစိုးကြီးဈေးသွားဈေးသွားတော့ဘုန်းကြီးကျောင်းဘေးနားရောက်တော့ဟာသမီးရေအတော်ပဲဘုန်းကြီးကျောင်းရောက်တော့ဝင်ဝက်ကတော့လိုက်ဦးမယ်သမီးကဒီနွားတွေခိုင်းတာအဖေမြန်မြန်လာနော်အဖေနွားတွေကဆိုးတယ်ကုံနေလည်းအပြည့်နဲ့သမီးကနိုင်တာမဟုတ်အေးကွာသမီးကဘေးဘုန်းကြီးကိုကတော့ကြဲပြီးလှူတာလေးလှူပြီးငါလာခဲ့ပါမယ်အေးအဖေမြန်မြန်လာသမီးကနွားတွေမနိုင်ဘူးအဖေကုံနေအများကြီးအေးလာပါမယ်ဆိုလို့ဒါကလည်းဘုန်းကြီးကျောင်းတက်သွားဘုန်းကြီးကလည်းသူတကလာတော့ဝန်သာအရာနဲ့ဟာတကလာကွာမင်းဘယ်တော့မှဘာလုပ်လဲတပိတော့ဘာကုန်နေရောင်းနေဗျာဟာမင်းကလေးတော်ကြီးပြီလားကြီးတယ်ဗျာအခုလှဲပေါ်မှာပါတယ်ဗျာ
ေးကွာမင်းတို့သားသားဖန်တယောက်ကြီးကလည်းစိတ်တွေဆင်းရဲလိုက်တာပေါ့လေဆိုပြီးတော့သူကကံနေရဲ့အကြောင်းတွေတခါမျက်စိစုံမိတ်ဟောနေပါလေရောတခါလည်းကိုအတိတ်ကအကုသိုလ်ကမကောင်းလို့ဒီလိုမင်းတို့သားဖန်တယောက်ဒုက္ခတွေရောက်ရတဲ့ဆိုတဲ့အကြောင်းမျက်စိစုံမိတ်ဟောနေပါလေရောစကားတရားရှင်းနေရတရားရှင်းနေတော့ဟိုမှာတမိလို့ဆိုလဲနွားနေဘူးတော့နွားယုံပြီနွားယုံတော့တခါလည်းကြိုးဆွဲလဲဆွဲလို့မရအဲ့တော့ဟိုကနေလို့လှမ်းခေါ်တယ်အဖေနဲ့လှမ်းခေါ်တယ်တခါတည်းဒီကဖေလို့သူကကြားဟောငါသမီးခေါ်နေပါလားဘုန်းကြီးကြည့်လို့ဘုန်းကြီးကမျက်စိမိတ်ဇုံဟောနေတာဟောနေတော့ထသွားအောင်လည်းမဖြစ်ဘူးအသာလေးနေနေကောင်မလေးကလည်းနွားလေးဆွဲမနိုင်ကုန်နေအပြစ်စရာအဖေတခါစိတ်ဆိုးဆိုးနဲ့ကျုံခေါ်ပြန်ကျုံခေါ်တဲ့အခါကျတော့ဘုန်းကြီးနားမှာတရားဟောနေကြားသွားတော့ဘုန်းကြီးကတရားကိုခဏရက်လိုက်ဟိုကလည်းအကွက်ကောင်းချောင်းနေတာဖေကလည်းဒီဖုန်းကြီးခဏရက်တုံးချိန်မှာတကားကမင်္ဂလန်ထပြီးပြီးတော့ကြောင်းကွားနေဟေးလို့ထူလိုက်အဖေလာခဲ့ပါဦးအဖေကသမီးဒုက္ခရောက်နေပြီအဖေနွားတွေကမနိုင်လို့သမီးဒုက္ခရောက်နေအော်ကြီးကြီးနဲ့ဟိုကလှုပ်တယ်ဟိုကလည်းမနိုင်မနဲ့အဲ့တော့ဖေကဘာပြောလဲဆိုတော့သမီးရေသမီးလည်းသမီးဒုက္ခနဲ့သမီးအဖေလည်းအဖေဒုက္ခနဲ့ဟုတ်ရဲ့ဒီလိုပဲပေါ့ကိုဒုက္ခနဲ့ကိုကြီးပဲဘုံနဲ့ဘုံတို့ဒုက္ခနဲ့ဘုံတို့သမီးလည်းသမီးဒုက္ခနဲ့သမီးနဲ့တာသွားကြပြီတော့ဒါပဲရှိတာပဲခုနကခင်းမနေကြနဲ့တယောက်တယောက်ကိုဒုက္ခနဲ့ကိုကြီးပဲဟုတ်တယ်မလားဘုံဘုံနဲ့ကိုကကကိုလို့အောင်ကျုံနေရတာကိုကဘုံစားကိုညတ်တာခက်တယ်သူညကဘုံစားတာတော့ဟိုမှာညတ်နေတယ်ဟေးစရာညဆောင်ထုတ်ထုတ်ပြနေကိုကဘုံစားညတ်နေတာအထုတ်ဝက်ခက်တယ်ကြာအဲ့ဒါလိုပါပဲကဲရည်စက်ချမယ်တော့တိလာလေးပါလေးယုံမလားဟမ်ယူမယ်ကဲအားလုံးကဲဒီလားနောက်ပိတ်ဆုံးလာလိုက်မယ်တဲ့အလှသေးသေးလေးလာလိုက်မယ်လို့ဒီလိုဟောတော့ဟောဖရာဟောမှန်တယ်ပေါ့ရှင်ညီတော်အနန္ဒာတောင်ယောင်တောင်ယောင်လောက်ကလေးလောက်အခင်းချင်းလေးလောက်တာလာလိုက်တဲ့လူအောင်နဲ့အုံထလာတာပဲမနိုင်မနှင်းကိုကြောင်းတဲ့ကြီးပါပြတ်သွားဟင်ဖရာကပြောတော့တရားပွဲသေးရှင်ဟောင်းလေးဟာဒီအလှသေးသေးလေးလာမယ်ဆိုတက်ကြီးကျယ်ပါလားညီတော်အနန္ဒအဲ့ဒါနဲ့နေကနဘုရားဆိုတော့သူပဲလျှောက်ရဲမလဲနောက်တလနှစ်လောက်ကြာတော့အနန္ဒတဲ့တရားပွဲအကြီးကြီးလာလိုက်မယ်တဲ့ပြင်းစင်တာဆိုတော့အကြီးကျယ်ပါလို့ဟိုလိုအရင်တခါလာတဲ့ဥစ္စာမျိုးလို့တခါသူနဲ့ကြီးကျယ်အောင်ဖန်ဆင်းတဲ့ခါလဲဘူးချက်ထွင်ပြီးတော့ခင့်ကျင်တာလာတော့၄၅၀ရောက်တယ်သူကအဲ့ဒီမှာမြန်သူဘယ်လို့မှမဝေဘဲမဝေခွက်တော့ဖရာကိုရှောက်တယ်အရှင်မယားတဲ့သက်တော်ရှိအရှင်မယားဖရာအရင်လွန်ခဲ့တဲ့လတုန်းကတရားပွဲအလှပွဲကြီးကြီးကျယ်လာမယ်ဆိုလို့တပည့်တော်မှပင်ပင်ပန်းပန်းနဲ့တခါတည်းကိုအလှပွဲသေးသေးလာမယ်ဆိုလို့တပည့်တော်မှအကြီးဟိုနယ်မှာလေးဖြစ်တယ်လို့လေးခင်းထားတာလာလိုက်တဲ့ပရိသတ်နဲ့အလှပွဲကြီးကြီးကျယ်ကျယ်ပါဗျာတခါမဆံမပြည့်အကြောင်းတိုက်မှာဖြစ်သွားပါတယ်ဟဲ့အာနန္ဒာအဲ့ဒီအလှကအသင်ဟာအရေးအတွက်တာကြီးတာအရေးချင်းအကြတော့လုံးဝမရှိဘူးတဲ့တရားပေါ်ရဒီအလှကသေးသေးလေးအလှတဲ့ညောင်ပင်လောက်လှူတော့ညောင်စည်းလောက်ရတဲ့အလှပါတဲ့အခုတခါကြတော့တဲ့တရားပေါ်အကြီးလာမဆိုတပည့်တော်မန္တတေခါတိုင်းနှစ်နောင်ပို့ပြီးတော့ပြင်းဆင်ခင်းချင်းနေလောက်တာလာတော့၄50ရောက်တဲ့ပါပဲဟဲ့အဲ့ဒါအလှပွဲအကြီးကြီးတဲ့ဘာလဲဆိုဒီရုပ်တည်နန်းနေပေါ်နဲ့လွတ်မြောက်အောင်ခေါ်ရတဲ့ပွဲဖြစ်နေတော့ဒီပေါ်မှာတမက်တဖို့နှမက်နှဖို့သုံးမက်သုံးဖို့လေးမက်လေးဖို့တွေကိုရအောင်ဒီ3 4ယောက်တည်းရနေပြီးတော့နာယူပြီးတော့ချွတ်တန်းကိုရသွားတဲ့အတွက်ဒါပွဲကြီးခေါ်တဲ့ချက်သာတဲ့ဒီလိုသုတ်တန်ထဲမှာရှိပါတယ်တရားဓမ္မတို့ဒါကြောင့်မလို့အခုပွဲရဒါဖုံးဖုံးမှာတော့ပွဲကြီးပဲရန်ကုန်မှာဖုံးဖုံးလုပ်ခဲ့တာဒီဟာပွဲလေးတွေတကယ့်ကိုကြည့်လိုက်ရင်တော့ကြီးညိုစရာလူတိုင်းအားရှိတယ်ဘယ်ဒီဟာဟိုလည်းမြန်တီးလိုက်ပြီဆိုရင်လုတ်ပေးထားတာရန်ကုန်ကဟိတ်တွေအရေးကြီးဟိတ်ရှိမှလည်းလူတွေကတက်တာဟုတ်ဟိတ်နဲ့ဟန်နဲ့ဆိုတာတကားတဲ့ယဟန်နေဆုံးခဏလည်းတဒန်းကြီးကြီးညိုပွဲရအဲပြန်လာပြီးတော့သပိတ်တည်းယူတာဧကသနိဘလပိုင်းဒုတင်တိစီဝရိတ်ဒုတင်ဒုတင်၅ပေါက်အနည်းလေးဆောင်တာအဲ့ဒီမှာသူ့နေရာနဲ့သူ့ထားအဲ့ဒီကပြီးတော့ကသပိတ်တည်းစီယူတဲ့ပုဂ္ဂိုလ်နဲ့သူ့နေရာနဲ့သူ့ကွင်းချထားတာနောက်ပိတ်ဆုံးရေချိုးပြီးတော့သံဃာတော်များအဲသပိတ်အလူခံကြွပါဆိုရင်ဟိုကတကားတော့ပြောတီးပြီးလိုက်သံဃာတွေကတပါးစီတန်းထွက်သွားလူတွေကြီးညိုတာပေါ့ကြည်ညိုစရာကိုလောက်တော့ကြည်ညိုတာပေါ့အဲ့ဒီမှာသပိတ်တူတခါလကာယကရှင်ရလှူတဲ့ပုဂ္ဂိုလ်ကလှမ်းလှမ်းပြီးတော့ကတ်ကတ်သွားတဲ့တဘာဟုတစ်လုံးတဘာဟုတစ်လုံးတဘာဟုတစ်လုံးနဲ့အပါ40ရှိ40အပါ50ရှိ50ကြည်ညိုစရာတွေပေါ့
Now, the last in the other do them air. The last in the other do do the net to do the vena do. The last in the other that the way look without air, quite devo. Good the last in a double. At the roller through the vena do to rock. Chilu come with your college, you knew they are what? At the Ajain Jenna Gajara let Katina come at Dugo and Dugo, Ninunia, Gigi Kalu with her. Raji, thinking you they are gone and having a day as Ajara de Long Gong, who won't dine in a form of Yanaya. That a nickel Mazila Jow, a cow, a knitting water. A logamal, a nebian, the Amalamamo, a gari velua, a garema, a nebown, lonia, a gua, a kamabau, a neji, a good deed, a car. Tajamu Tamu, Shibare, Luda Pomonga, Piobiada, Pomon look at a boarema, Dibua, Tamu, she's on boy, a neboy, who got Pomon look at a cari, miagre, boeva, Diluma, Pagada Nazu, a kamaba, and a young Omu, I'm a pit. Dima, a kamaba, and yet the girl loaded. Boji Borgo, to get the Abu is a Kamu Iba, eh? Okay, is it Chaman? No, I don't know the Galeve, eh? The Gaileve go eh? Neza Gangi, Jugula Gonda Daido, and Yamkin, the Wenjon Jiba only be Tizarin, another and a Gonzoman at the Hadago, Atena, Zamananga, and Shebazo, Zilaram Yadugo, Samari, Dwagani, Dwakong, Zokan, you Saudi Gom, Yip, I have the Mana Shembeadua. ကိုယ့်ရဲ့စကားနဲ့ခရဏိယဘောဇနီယဒီနီဆောင်ခဲဝဲအစရှိသူကိုလူရန်ဆက်ကပါဟိရှင်မယားကိုယ့်ရဲ့အတွင်း၌ဖရာတပီတော်တပီတော်မာလို့ဒီခေါနေရဲ့အတွင်း၌ဖရာတပီတော်တပီတော်မာလို့လေဌာနသီလဘာဝနာအစရှိသူကိုကျင့်ကြံအထောက်ပါပါဒီဖရာတဖာမိမိတို့ဒီလူတိုင်းရတဲ့အကျိုးအရာတွေဒီမိဘကတော့မိဘကလကောင်းရေဘကတော့လကောင်းအားလုံးကိုလူတိုင်းနဲ့ကုသဘာဝနာတို့ဒီလကောင်း ကျန်နေရကုလူရအောင်ကုသကံစေတနာတို့ဒီဥယျာခြင်းနာယခြင်းအစရှိသောဘိတုကအနန္တဆင်းရဘမေတို့ဒီတရားကုံရဒုက္ခသစ္စာစဉ်စဲမှန်သောဤခန္ဓာအင်းကိုအကျဉ်းချင်းဖာမဘဝအပြံပြန်စီမံဖန်ဆင်းတတ်သောအဝိဇ္ဇာတဏှာဥပါဒံကံဒီဟုသောအကြောင်းရင်းမူလသမုဒယသစ္စာကိုတရင်ငါဝိကမနာသမုစေတာနေတရဏပရိပတ္တိဘဟံဟုသောဘဟံ၅ပါးလို့ရှင်တစ္စာတစ္စာပေရှာဆုံးပြလေမကြမတင်ယဟနာဖြစ်သူရ၍ သမုဒယသစ္စာတဏှာလောဘနဲ့တကွာထောင်900ကိလေသာအဖို့သေးတို့ကိုမရသဖြင့်ဘဝအဆက်ဆက်ကပြုခဲ့ဘူးသောကုသိုလ်ကံအကုသိုလ်ကံတို့သည်အကျိုးပေးခွင့်ကိုမရတတ္တိသမလကုန်ခန်းကြသည်ဖြစ်၍ယဟနာ၏စုရင်းချင်းအချားမဲ့၌ပရိသန်နေအသင်မဖြစ်ရခန္ဓာဝင်လက်စသည်အင်းငင်းငင်းဟူသောမြတ်တို့၏အထုတ်ထိပ်ဖြစ်သောအသင်္ကရတ္တနိဗ္ဗာန်ရှိပြီမြတ်တို့ယခုလူလူသားနှင့်ကုသိုလ်ကံစေတနာကြောင့်ရလဲရောက်လ
ဒီကနေ့ဒီနေ့ဒီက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 နေ့
၎င်းယနေ့ယခုမိကိစ္စရေကိစ္စကိုယ့်ရဲ့အတွင်းဒါနဒီလူဒါနနဲ့ကုသကံကိုယ့်ရဲ့ကိုယ့်ရဲ့အတွင်း၌လူဒါနရသောအဲသံဃာတော်များတို့ကိုလူဒါနရသောဒါနနဲ့တကွာရေးမိအစုံတို့ကိုလူဒါနရသောကုသကံစေတနာတို့သည်အဲလူဒါနရသောကုသကံစေတနာတို့သည်32ဘုံဧကဒိဋ္ဌဘုံ32ဘုံ၌အဝဆရတနာကျင်းလင်းကျက်စားကြသောသတ္တဝါပေါင်းတို့ဟာ၎င်းပါစေမှအမြတ်ပေဝေ၅ပါးကုန်၏ဝသုံးရေ၂သိန်း၄ဆောင်အထုရှိသောမဟာပတိမြေကြီးကိုစောင့်ရှောက်သောဝသုံးရေနာမည်သည်ယနေ့ယခု1365ခုနှစ်၌ကိုယ့်ရဲ့ခொနည်းစခန်း၌လူတိုင်းရသောကောင်းမှုဘုံညာကုသလအဟုတ်ကောင်းမှုဘုံညာကုသလတို့သည်၎င်းသမထဝိပဿနာအလုံးနှင့်တကားကိုယ်ခொနည်းစခန်း၌လူတိုင်းရသောကျင့်ကြံအထုပ်ပွားများသောလုံငန်းနေသောငါမြင်တယ်ငါသိတယ်ငါကြားတယ်ဟူ၍သက်သေးရ၌တိလာရလာပြီလျင်အပမရာမိမိတို့မိလျော်သောအခါ၌တတိယ၍ဩရိဆက်ကဲ့သို့သက်သောကောင်းလေဩရိဆက်ကဲ့သို့သက်သောကောင်းလေပြပါစေသာအရှင်သူမြတ်တို့ဘုရားအားလုံးကြားကြသမျှအားလုံးကြားကြသမျှအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအားလုံးကြာကြမမ
အမြာအမြာအမြာယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအားလုံးကြားကြသမျှအမြာအမြာအမြာယူတော်မူကြပါကုန်တော်သာဓုသာဓုသာဓု